အားလုံးပဲမင်္ဂလာပါရှင်ကျွန်မတို့ရဲ့ channel ကနေအားလုံးကိုပြန်လည်ကြိုဆိုလိုက်ပါတယ်ခုတင်ဆက်ပေးသွားမယ့်အကြောင်းအရာကတော့မြန်မာစစ်တပ်ပြိုလဲချိန်အတွက် American အစင်းသင့်ဖြစ်ပြီလားဆိုတဲ့အကြောင်းအရာပဲဖြစ်ပါတယ်ပြီးခဲ့တဲ့သတင်းပတ်အတွင်းမြန်မာစစ်တပ်ဟာတိုင်းရင်းသားလက်နက်ကိုင်ဖွဲ့ရင်းနဲ့ဗမာအများစုပါဝင်တဲ့ပြည်သူ့လူမျိုးရေးတပ်မတော် PDF ကိုစစ်ခင်းတိုက်ခိုက်ရမှာအဆိုးဆုံးရှုံးနိမ့်မှုတွေဇက်တိုက်ကြုံတွေ့နေရပြီးကြဲပြောတဲ့ထိန်းချုပ်နယ်မြေတွေကိုလက်လွတ်လာခဲ့ရပါတယ်မြန်မာနိုင်ငံမြောက်ပိုင်းနဲ့အရှေ့ပိုင်းဒေသတွေအထူးသဖြင့်ရှမ်းပြည်နယ်မှာတိုင်းရင်းသားလက်နက်ကိုင်အင်အားစုသုံးဖွဲ့ပေါင်းစည်းထားတဲ့ညီနောင်မဟာမိတ်အဖွဲ့တွေကတချောင်းတော်လှန်ရေးတပ်တွေနဲ့ပံ့ပိုးမှုတွေနဲ့အတူစစ်တပ်ကိုပြန်လည်ထိုးစစ်ဆင်ရပြီးရာနဲ့ချီတဲ့စစ်စခန်းတွေကိုတိုင်းပိုင်နိုင်ငံတွေပြင်တရုတ်နယ်နဲ့ဇက်ကအရေးပါတဲ့နယ်စပ်ကုန်သွယ်ရေးမျိုးတွေကိုပါထိန်းချုပ်လာနိုင်ခဲ့ပါတယ်2022ခုနှစ်ဖေဖော်ဝါရီလမှာအာရမအာနာတင်ပြီးတဲ့အချိန်ကစလို့ဒီအချိန်လေးတွေဟာစစ်တပ်အတွက်အထိနာဆုံးဖြစ်လာပါတယ်။နှစ်နှစ်ခွဲလောက်ကာလအတွင်းစစ်တပ်အာနာတင်မှုကိုဆန့်ကျင်တဲ့တော်လှန်ရေးလှုပ်ရှားမှုတွေနဲ့အဆက်မပြတ်ထိုးနှက်ချက်နဲ့အတူစစ်တပ်ဟာအာရုံလာသလိုအနိုင်ယူလို့မရတဲ့အခြေအနေမဟုတ်တော့ဘူးလို့ BBC သတင်းဌာနကဖော်ပြခဲ့ပူပါတယ်။လက်တွေအားဖြင့်စစ်တပ်ရဲ့စွမ်းဆောင်ရည်ကဆိုးရွားလွန်းနေပြီးအနာသိစစ်တပ်ကတင်မြှောက်ထားတဲ့ယာယီသမရကိုရိုင်းကဒီအနေအထားကိုမပြေနိုင်ရင်မြန်မာနိုင်ငံဟာပြိုကွဲသွားနိုင်တယ်လို့သတိပေးတဲ့အဆင့်ထိရောက်လာပါတယ်။တကယ်တော့သူ့ရဲ့ယာရုဆိုတာအဟံပြသက်သက်သာဖြစ်ပြီးလွတ်လွတ်လပ်လပ်ဝေဖန်ပြောဆိုတာတွေလုပ်လို့မရပါဘူး။စစ်မြေပြင်မှာတွေမကပဲတခြားသောကဏ္ဍပေါင်းစုံမှလည်းစစ်တပ်ဟာရှုံးပွဲတွေနဲ့အသားတကျရင်ပါနေပါတယ်။စစ်တပ်ထဲမှာလက်နက်ချသူတွေတော်လှန်ရေးဘက်ကိုကူပြောင်းပြီးအလင်းဝင်ခုန်လုံသူတွေအရေးအတွက်ကနေ့စဉ်နဲ့အမျှတရိပ်ရိပ်တိုးလာနေပါတယ်။လူရင်းအားမရှိတော့တဲ့စစ်တပ်ဟာလူနေချင်းရွာတွေကိုလေချောင်းကနေပုံချဲတဲ့ရုံမာတဲ့နီလန်းကိုပဲမိခိုနေရတော့ပါတယ်။ဒါပေမဲ့အဲ့ဒီ view မျိုးနဲ့တော့နိုင်မြေထိန်းချုပ်နိုင်ရင်မျှော်လင့်ဖို့ဘယ်တော့မှမဖြစ်နိုင်ပါဘူး။လူတွေရဲ့ရင်ထဲကနာကြည့်မှုမီလီယံတွေကိုသာအချိန်ပိုတိုးလာစေပြီး PDF တွေနဲ့တခြားတော်လှန်ရေးအားစုတွေစီတွားရောက်ပူပေါင်းဖို့တွန်းအားဖြစ်လာစေပါတယ်။နောက်ထပ်ပြဿနာတစ်ခုကစစ်တပ်ဟာလေကြောင်းတိုက်ခိုက်မှုအတွက်ရုရှားလို့စစ်လေယာဉ်တွေကိုလိုအပ်ပြီးရုရှားကိုယ်တိုင်ကလည်းသူစင်နွှဲတယ်ယူကရိန်းကျူးကျော်စစ်တေကြောင့်စစ်လက်နက်တွေမဖူလုံတဲ့အခြေအနေနဲ့ရင်ဆိုင်နေရပြန်နေဒီတော့တောင်ကိုရီးယားလိုတခြားရင်းမြစ်တွေစီကနေစစ်လက်နက်တွေဝယ်ယူဖို့မြန်မာစစ်ဗိုလ်ချုပ်တွေကစူးစမ်းနေပြီးအဲ့ဒီအချက်ကပဲသူတို့ဘလောက်အသေးအတန်ဖြစ်နေလဲဆိုတာကိုပုံမမြင်သာလာစေမြန်မာစစ်တပ်ရဲ့ဘန်နာရေးလမ်းကြောင်းတွေကိုအနီးကပ်စောင့်ကြည့်လည်လာသူတွေကတော့စစ်တပ်ဟာအများခံမှန်းထားတာထဲပိုမွဲတင်နေပြီလို့ဆိုရယ်တိတ်မကြသေးခင်ကပဲမြန်မာစစ်တပ်ရဲ့ထိတ်တန့်ဗိုလ်ချုပ်တယောက်ကအင်္ဂရိလိုက်စားမှုဆွဆွဲကြနေရာထူးကနေဖယ်ရှားခံခဲ့ရပါတယ်။နောက်ပြီးတော့မြန်မာစစ်တပ်ကအတွင်းကနေလိုက်စားပြီးပြိုကျသွားတာမျိုးလည်းဖြစ်လာနိုင်ပါသေးတယ်။မင်းအောင်လိုင်းရဲ့စစ်မှုရေးရာအရေးအသွေးတွေကိုလက်အောင်ငယ်သားအရာရှိတွေကတော်တော်လေးချင်နေကြပါပြီ။ဒီတော့တက်ထဲမှာတဲ့အချင်းချင်းအာဏာသိမ်းတာမျိုးထပ်ဖြစ်လာနိုင်ခြင်းလားလားကိုလည်းဖဲထုတ်ထားလို့မရပြန်ပါဘူး။တကယ်တော့ထက်ဆက်အာနာသိန်းနာမျိုးကြုံလာရင်ရဲ့ရဲ့ပဲကျန်တဲ့စစ်တပ်ဟာနောက်တစ်ဆင့်ပြိုကွယ်ပြီးပိုအားယုံသွားတော့မှာဖြစ်ပါတယ်မြန်မာစစ်တပ်နဲ့ပတ်သက်လို့ကာလာရှိစောင့်ကြည့်ခဲ့သူ Asia Times သတင်းဌာနရဲ့လေ့လာသူအန်တိုနီဒေးဗစ်ကစစ်တပ်ဟာမြောက်ပိုင်းနယ်မြေတွေမှာတံပြန်ထိုးစစ်ကြီးဆင်နွှဲလာမလားဆိုတော့ကိုစမ်းစစ်မေးခွန်းထုတ်ခဲ့ကြပါတယ်အဲ့ဒီလမ်းကိုရွေးမယ်ဆိုရင်စစ်တပ်ဟာတော်လိုင်းအင်အားစုတွေရဲ့ပျောက်ကြားစစ်ဗျူဟာကိုခုခံဖို့အစီအမံတွေဟောင်းလုံးပေါက်ကြီးဖြစ်သွားမယ်လို့သူကထောက်ပြပါတယ်ဒါမှမဟုတ်စစ်တပ်ဟာမြောက်ပိုင်းဒေသတွေကိုလက်လွတ်ပေးလိုက်ရပြီးမြို့တော်နေပြည်တော်ပါဝင်နိုင်ငံလေပိုင်းကအဓိကမြို့ကြီးတချို့ကိုပဲကာကွယ်ဖို့ခံစစ်ပြင်မလားအဲ့ဒါဆိုရင်သူတို့ရဲ့အဖွဲ့အစည်းဟာနိုင်ငံမှာအင်အားအကြီးဆုံးလို့ယုံကြည်နေတဲ့စစ်သားတွေအတွက်စိတ်တည့်ရည်အားအကြီးကျယ်ထိခိုက်သွားလိမ့်မယ်။တံပြန်ထိုးစစ်နီလန်ကိုသာရွေးမယ်ဆိုရင်စစ်တပ်ရဲ့ရှိရင်စွဲပါရနေတဲ့လူဝင်အားကပိုပြီးတော့တောင်ပြားကတ်သွားတော့မှာဖြစ်ပါတယ်အဲ့ဒီအခါနိုင်ငံနဲ့တခြားဒေသတွေမှာလူဝင်အားရုတ်ရော်သွားပြီးဒေသခံတော်လှန်ရေးအစိုးရကပါထိုးစစ်အစီအမံသက်တွေစတင်လာနိုင်ပါတယ်။ဒီတော့ပြည်ပကစောင့်ကြည့်နေသူတွေအနေနဲ့ဆိုရင်မြန်မာစစ်တပ်ဟာမြန်မြန်ဆန်ဆန်အားရင်ရုတ်ရော်လာနေပြီလို့လက်တွေ့ကျကျသုံးသပ်တင်ပါတယ်။အတွင်းကလှိုက်စားပြီးပြိုကျလာတာမျိုးဖြစ်ဖြစ်တခြားတော်လှန်ရေးအစိုးရကတခုခုကြီးမားတဲ့အောင်မြင်မှုရလဒ်တွေပိုင်ဆိုင်လာတာပဲဖြစ်ဖြစ်စစ်တပ်ရဲ့ပြိုဆင်းကြမှုဟာပုံပြီးလျင်မြန်သွားပါလိမ့်မယ်။ဒါမျိုးကတခြားနိုင်ငံတွေမှာလည်းကြုံခဲ့ပူပီးတာပါ။အဲ့ဒီအချိန်လေးတွေရောက်သွားတဲ့အခါအမျိုးသားညီညွတ်ရေးဆိုရာ UNG နဲ့အာကောင်ပြီးဩစာကြီးမာတဲ့တိုင်းရင်းသားလက်နက်ကိုင်တော်လှန်ရေးတပ်တွေဟာပြစ်မှတ်ထားရမယ့်ပုံရံသူပျောက်သွားပြီးအချင်းချင်းတနက်ပြောင်းလဲတာမျိုးအချိန်လေးတွေကြုံကောင်းကြုံနိုင်ပါတယ်။အဲ့လိုဆိုရင်တော့မြန်မာနိုင်ငံမှာလုံးဝအုံတုံရှင်းမရနိုင်တော့တဲ့သွေးကြောင်စီအရှုပ်ထွေးတွေနောက်ဆက်တွဲပေါ်ပေါက်သွားပါလိမ့်မယ်။လုံးလုံးစဲထီတော့ American ဆိုရအရာရှိတော်တော်များများကမြန်မာစစ်တပ်ဟာပြိုလဲမသွားနိုင်လောက်ဘူးလို့ယူဆနေကြဆဲဖြစ်ပါတယ်။အဲ့ဒီအယူအဆပေါ်ကိုမူတည်ပြီး
စစ်တပ်ဟာဒေါ်လာရင်ရာစုတွေနဲ့ညှိနှိုင်းဆွေးနွေးပြီးလက်ရှိပြည်ပခါကိုအဆုံးသက်စေလိုက်မယ်ဆိုတဲ့ထင်မြင်ချက်တွေကိုစုကိုင်ထားကြပြန်နေ။ဒါမှမဟုတ်ဒေါ်လာရင်ရာစုတွေကစစ်မီးပြမှာတောက်လျှောက်အောင်ပွဲတွေရနေတဲ့အခြေအနေမှာဆွေးနွေးပွဲစကားဝိုင်းစီကိုလာရောက်ဖို့ဖြစ်နိုင်ခြင်းလုံးနေပါတယ်။ပြီးတော့စစ်တပ်ကလည်းကိုယ်စားကိုယ်မနိုင်မဲအလဲလဲကွဲကွဲနဲ့တရင်တရင်ဖြ
ကျွန်တော်တို့ရဲ့ချန်နယ်ကနေအားလုံးကိုပြန်လည်ကြိုဆိုလိုက်ပါရစေ။ခုတင်ဆက်ပေးသွားမယ့်ချိန်နိုင်ငံနေအားလုံးကိုပြန်လည်ကြိုဆိုလိုက်ပါရစေ။ခုတင်ဆက်ပေးသွားမယ့်ချိန်နိုင်ငံနေအားလုံးကိုပြန်လည်ကြိုဆိုလိုက်ပါရစေ။ခုတင်ဆက်ပေးသွားမယ့်ချိန်နိုင်ငံနေအားလုံးကိုပြန်လည်ကြိုဆိုလိုက်ပါရစေ။ခုတင်ဆက်ပေးသွားမယ့်ချိန်နိုင်ငံနေအားလုံးကိုပြန်လည်ကြိုဆိုလိုက်ပါရစေ။ခုတင်
ကျွန်တော်တို့ရဲ့ဒီမိုကရေစီကိုအခုကတည်းကစတင်နေပါပြီအချိန်လည်းတိတ်ကိုမရောက်တော့ပါဘူးစစ်တပ်ပြိုဆင်းသွားပြီဆိုတာနဲ့အရင်ကတည်းကစီးပွားရေးချိုးချောင်ကြပြီ အစိုးရဝန်ဆောင်မှုအများစုရောပါရုပ်ရော်နေတဲ့နိုင်ငံမှာအနာဂတ်ဒီမိုကရေစီအစိုးရကိုထူထောင်ဖို့လမ်းတည်ဖို့ရေကရုန်းကန်ရပါလိမ့်မယ်မြန်မာနိုင်ငံမှာရော NUG အတွင်းစီးမှာပါအဲ့ဒီလိုအခြေအနေမျိုးကိုဥဆောင်ပေးနိုင်မယ့်ခေါင်းဆောင်ကတော်တော်နဲ့ပါပါတယ်ဒေါက်ဆန်းစုကြည်ဟာတော်လင်းကာလာတခြားအကျဉ်းချနေခဲ့ပြီးသူ့ရဲ့အတွေ့အမြင်တွေနိုင်ငံရေးသဘောတရားတွေကိုလည်း NUG နဲ့တခြားတော်လင်းရေးအစုအဖွဲ့တွေကလူငယ်မျိုးဆက်တည်တဲ့ကိုင်ညီမှုရှိတော်တာတွေကြုံတွေ့လာရနိုင်ပါတယ်အားပေးနောက်ဆက်မှုအတွက်ကျေးဇူးတင်ပါတယ်ရှင်